Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တို့ September 9 ရက်ညပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မေမြို့မှာတဲ့စေအုပ်စုကပေါ်တာဆက်ဆွဲနေပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့မေမြို့ဆိုတဲ့ပြင်ဦးလင်မှာပေါ့เนาะစပြီးမှာပေါ်တာဆွဲတဲ့သတင်းတွေကြားနေရပြီဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကတော့ ပင်လယ်ဘူးမှာစစ်အုပ်စု၈၀ကျော်လက်နက်ချသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะမြို့လေးတိုက်ပွဲဆက်ဖြစ်နေပြီတဲ့စစ်အုပ်စုကညလုံးပေါင်းဘုံကျဲလက်ကျန်စစ်အုပ်စုကလည်းဆက်လက်ခုခံနေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်အဲ့ဒီမှာ၈၁ယောက်ကအလင်းဝင်လာတယ်ပေါ့เนาะ၈၁ယောက်အလင်းဝင်လာတဲ့အထက်မှာအသက်၁၈နဲ့၂၅ကြားလူငယ်တွေပဲများပါတယ်တဲ့စစ်သား၈ကဆက်မြောက်ပဲ
Okay, not that didn't about got already. The gong, Nikke say, go. Tioga Longani, yes, I like to remember it by no. Tioga Longa, yes, Sina, ha, and you jijang hope in Evano. A true honey through or not, Tioga, yes, I know, Pipino. A lot of the county get say, Uro, and you GAD, PDF to write up where they are. Adi, take by Tarapia Pare. A lot of blue chin release what shall be to find it or Gilano. Salo, Longa, Lepemu, yes, sign to Arello. Did that country, Yemi, you got your barre? အဲ့ဒီဒီကောင်းအောင်ညီကဆက်ယုံတရှိရာထိကြိုင်တဲ့မောင်ကုံးရွာနဲ့ဆက်ယုံအဆောင်ဆုပ်စုစကန်တွေကိုအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဦးဆောင်တဲ့တော်လိုင်းရေးတပ်တွေကဇူလိုင်20ရက်မှာအပိတက်တိုက်ခိုက်သိမ်းယူပြီးထိန်းချုပ်ထားတာပါလက်ရှိဆက်ယုံလက်ပတ်မှုရန်နာတာဆက်ယုံရဲ့သဘောထားတာဖြစ်ပြီးအန်ယူဂျီနဲ့မသက်ဆိုင်မဲ့အန်ယူဂျီကဆက်ယုံကိုလုံခြုံရေးယူပေးထားတယ်လို့အန်ယူဂျ
ဲ့ဒီစက်ယုံရက်ချင်းမရက်ချင်းကအဲ့စက်ယုံနဲ့ပဲဆိုင်တယ်ကျွန်တော်တို့အနေနဲ့ကတော့ဒါရက်ဖွာလို့လည်းမပြောတော့ဘူးလဲပါလို့လည်းမပြောတော့ဘူးပေါ့နော်ဒါအပြင်ကနေပဲကျွန်တော်တို့တွေအာလုံခြုံရေးပေးထားတဲ့အနေအထားပဲရှိပါတယ်ဗျာနော်နီကယ်စက်ရုံလုပ်ငန်းတွေဆက်လက်လည်ပတ်နိုင်ဖို့အတွက်တရုတ်ကုမ္ပဏီဘက NUG သမရယုံနဲ့ညှိနှိုင်းတာတွေရှိခဲ့သလိုလုံခြုံရေးအတွက်တောင်းဆိုတာတွေရှိခဲ့ပြီး NUG ကလည်းစက်ရုံလုံခြုံရေးတာဝန်ယူပေးထားတယ်လို့ဦးနေဘုံလက်ကပြောပါတယ်။သူကဟိုပါပေါ့နော်။အာ NUG ရဲ့ထိန်းချုပ်နယ်မြေရဲ့ဟိုတော့ဟာဒါရောက်ရှိသွားတဲ့သဘောဖြစ်တယ်။အဲ့ဒါကြောင့်မလို့ဒါ NUG ကဒီလုံခြုံရေးလည်းတာဝန်ယူပေးနေတဲ့အနေအထားပေါ့နော်။အော်တရုတ်နဲ့တွေ့ဆုံတဲ့ကိစ္စတွေဆွေးနွေးတဲ့ကိစ္စတွေအဲ့ဒါတွေကတော့ထုတ်ပြောလို့မရသေးတဲ့အခြေအနေပါပဲ။စက်တင်ဘာတရက်ကအဲ့ဒီတကောင်းတော်နီကယ်ဆက်ရုံအနီးတော်လိုင်းအင်အားစုတွေတိမ့်ပိုက်ထိန်းချုပ်ထားတဲ့မောင်းကုန်းရွာကိုစိုးစုကတိုက်လေရင်တွေသုံးပြီးနှစ်ကြိမ်ဘုံကျက်ရာဒေသခံပြည်သူ၉ဦးသေဆုံးပြီးအိုးရင်အဆောင်အုံနဲ့ရင်းရဲနေရအများအပြားပျက်စီးကနီကယ်ဆက်ရုံရှိကိုလည်းဘုံကျက်ရောက်ပောက်ကွဲမှုရှိခဲ့တယ်လို့ဒေသခံတွေကပြောပါဗျ။အဲ့ဒီလိုစိုးစုရဲ့လေချောင်းပုံကျဲတိုက်ခိုက်မှုအပြီးတရက်အကြာစက်တင်ဘာ3ရက်မှာတကောင်းတောင်နီကယ်ဆက်ယုံလုပ်ငန်းလဲပတ်မှုကိုတရုတ်ကုမ္ပဏီကရပ်ဆိုင်တာလို့ဒေသခံသတင်းအရင်းမြစ်တွေကဆိုပါတယ်ဆက်ယုံလဲပတ်မှုရနာတာနဲ့ပတ်သက်ပြီးတရုတ်ကုမ္ပဏီဘက်ကတစုံတရာထုတ်ပြန်တာမရှိသေးပါဘူးအဆိုပါတကောင်းတောင်နီကယ်ဆက်ယုံစီမံကိန်းမှာတရုတ်နိုင်ငံသားနဲ့မြန်မာနိုင်ငံသားစုစုပေါင်းအလုံးသမား1000ကျော်နဲ့လဲပက်နေတာဖြစ်ပြီးတော်လိုင်းအားစုတွေတိမ့်ယူပြီးနောက်တပတ်ကျော်အကြာဩဂုတ်လ3ရက်မှာတရုတ်နိုင်ငံသားဆက်ယုံအလုံသမားတချို့နေရဲပြန်လာမျိုးလည်းရှိခဲ့တယ်လို့ဒေသခံသတင်းအရမြစ်ကဆိုပါတယ်။နီကယ်တွေတူးဖို့ထုတ်လုပ်နေတဲ့တကောင်းတောင်နီကယ်ဆက်ယုံဟာဆက်ယုံကစကိုင်းတိုင်းထိကျိုင်နေတဲ့မှာရှိပြီးတက်တူတူးတဲ့နေရာကမန္တလေးတိုင်းတပိတ်ကျင်းနေတဲ့မှာဖြစ်ပါတယ်။တကောင်းတော်နီကယ်တူးဖော်ရေးစီမံကိန်းကိုတရုတ်မြန်မာပူးပေါင်းအကျိုးခွဲဝေခန်းစားတဲ့စီမံကိန်းအဖြစ်2008ခုနှစ်ကစတင်ကလုပ်ကင်ဖို့တရုတ်နဲ့စုစုစာချုပ်ချုပ်ထားပြီးစီမံကိန်းကာလနှစ်20ဖြစ်ပါတယ်။အဲ့ဒီစီမံကိန်းစတင်ချိန်ကစပြီးဒေသတွင်းစိုက်ပျိုးမြေတွေပေါ်စွန့်ပစ်မြေနီတွေဖုံးလွှဲပျက်စီးတာကြောင်မီးသွေးလောင်စာအသုံးပြုလို့တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးတာတွေကြောင့်ဒေသခံတွေကအစီအမံကိန်းကိုပြင်းပြင်းထန်ထန်ကန့်ကွက်ခဲ့သလိုမြန်မာဝန်ထမ်းတွေအပေါ်အလုံသမားအခွင့်အရေးချိုးဖောက်မှုတွေအများအပြားရှိခဲ့တဲ့အတွက်အလုံသမားတွေကလည်းဆန္ဒပြတပိမ့်မှောက်ကန့်ကွက်မှုတွေပြုလုပ်တဲ့ကြားကဆက်ယုံဆက်လက်လက်ပတ်ကနီကယ်တွေထုတ်လုပ်နေတာဖြစ်ပါတယ်။ Okay ကျွန်တော်နောက်ထပ်ပါနော်ဒီ MMDA ကမနေ့ကစာဆောင်သူ့ရဲ့ page မှာတင်ပြီးမှချက်ချင်းပြန်ဖြုတ်သွားတယ်ပေါ့နော်။အဲ့ဒီတင်တဲ့အကြောင်းအရာတွေထဲမှာဒီစေအုပ်စုကြိုက်မဲ့အစားသားတွေပါတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီစာကိုပြန်ဖြုတ်သွားတယ်ပေါ့နော်။အဲ့ဒီအကြောင်းကိုပြောထားတဲ့ကျော်ဆိုးရပြီးတော့အတိုလေးတစ်ချက်လောက်သွားကြည့်လိုက်အောင်နော်။မနေ့ကဒီစတင်ပါလာ9ရက်နေ့က MMD ကသူရဲ့သဘောထားနဲ့ပတ်သက်ပြီးတော့သဘောထားထုတ်ပြန်ချက်တခုထုတ်တယ်တရုတ်စာနဲ့ပဲထုတ်တာ
တုတ်ပါတာနဲ့ထုတ်တယ်ပေါ့ဗျာတုတ်ပါတာထုတ်ပြီးတော့မိနစ်ပိုင်းအကြာပဲအဲ့ဒီဟာကသူဖြုတ်ချသွားတယ်အဲ့ဒီမှာသူထူးခြားချက်နေတယ်သူအချက်၃ချက်ပါတယ်အဲ့ဒီအချက်၃ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒီမြန်မာလိုတင်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ဒီစိတ်ဝင်စားမှုတွေရှိတယ်တချို့အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့အခြားသောဒါကြည်ပါဩဇာကမီဒီယာတွေလည်းဒီအချိန်မှာသူတို့ရေးသားထားတယ်တွေ့ရတယ်အဲ့မှာသူတို့နံပါတ်၁မာမိတ်တက်ကြီးလက်ကိုပိုင်အုပ်ချုပ်ခွင့်ရယူရန်စန္ဒာများမှာသူကကိုပိုင်အုပ်ချုပ်ခွင့်ရယူရန်စန္ဒာတွေကလည်းရခိုင်တိုင်းပြောင်းလဲမှုမရှိပါတဲ့ပြီးတော့ရင်နိုင်ငံတော်ကိုပြုတ်ပွဲစေချင်မဲ့စန္ဒာလည်းမရှိပါတဲ့နေပြည်တော်နဲ့အာဏာလူလိုသောစန္ဒာလည်းမရှိပါတဲ့လွတ်လပ်သောနိုင်ငံတကာနိုင်ငံထူထောင်ရင်းလည်းစန္ဒာမရှိပါတဲ့အဲ့တော့ဒီမနေ့က MMD အဖွဲ့သွေးကြွ MMD အဖွဲ့ရဲ့ထုတ်ပြန်ချက်နံပါတ်၁နံပါတ်၂ကအခြားနိုင်ငံတွေပူးပေါင်းကတရုတ်မြန်မာကိုဆန့်ကျင်သည့်မြစ်သည့်ဆောင်ရွက်မှုများတို့သူတို့လုံးဆောင်မှာမဟုတ်ဘူးပေါ့ဗျာပြောဒီ NUG ကိုမြစ်သည့်အကြောင်းထဲမှာသူတို့ပူးပေါင်းမှာမဟုတ်ဘူးတဲ့ပြီးတော့ကျွန်တော်မန္တလေးတောင်ကြီးကိုသူတို့ဒီစေရချက်ထွင်ခြင်းမပြုအောင်တဲ့ပြီးတော့ဒီခုခံကာကွယ်ခြင်းဟိုဒီလုတ်ပိုင်ခွင့်အာဏာကိုသူအမြဲကျင့်သုံးပါမယ်တဲ့လက်ရှိအနေထားသူတို့အနေနဲ့ဒါတိကျနိုင်ငံလည်းမထူထောင်ဘူးတရုတ်မြန်မာချစ်ချစ်ကိုလည်းသူတို့ထိခိုက်အောင်သူတို့မလုပ်ဘူးပြီးတော့သူမန္တလေးတောင်ကြီးတို့သူတို့သွားပြီးတော့မတိုက်ပါဘူးတဲ့ပြီးတော့ NUG နဲ့လည်းသူတို့ပူးပေါင်းမှာမဟုတ်ဘူးတဲ့သူအဲ့လိုပြောတယ်ပြီးသွားရင်နံပါတ်၃လက်ရှိဒီမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးတော့အခြေအနေပတ်သက်ပြီးတရုတ်နိုင်ငံကနေပြီးတော့ဒီဂျောင်းဝင်အဲ့တိုင်ဂျောင်းဝင်ကူညီပေးမှုကိုလည်းသူတို့လက်ခံပါမယ်တဲ့ပြီးတော့ဒီတရုတ်နဲ့သူတို့ဒီပူးပေါင်းမှုဆောင်ရွက်သွားပါမယ်တဲ့လက်ရှိပြိပုတ်ကများကိုသူတို့အနေနဲ့လည်းဖြည့်ရှင်းလိုပါတယ်သူအဲ့လိုရေးလာတယ်အဲ့မှာကျွန်တော်စိတ်ဝင်စားဖို့နံပါတ်၁ချက်ကကဲဒါချိုးဆိုးရပြီတော့ဒီလောက်ပဲပေါ့နော်အဲ့တော့အချက်တွေကိုအားလုံးနားထောင်ကြည့်လိုက်တယ်ဆိုရင်တော့စကားစအကြိုက်တယ်ပြောနော်ဟောနော်အဲ့တော့စကားစအကြိုက်ဒီအချက်တွေကိုသူတို့ခဏမိနစ်ပိုင်းလေးတင်ပြီးပြန်ဖြုတ်သွားတယ်ဆိုတော့သဘောမတူတဲ့သဘောပေါ့နော်အဲ့လိုပဲပြောအောင်ပေါ့နော်အဲ့တော့ပြန်ဖြုတ်သွားတာကတော့ကျွန်တော်တို့ကောင်းတယ်ပေါ့နော်အဲ့တော့ဘာဖြစ်ပြောဒီဥစ္စာကဘယ်လောက်ထိအတိုင်းအတာတွေပြန်သွားမလဲဆိုတော့မသိဘူးเนาะဒါပေမဲ့ဒီအချက်တွေကိုကြော်ညာပြီးမတင်ပြီးတော့မှသူတို့ချက်ချင်းပြန်ဖြုတ်တယ်ဆိုတော့ကဒါကောင်းတဲ့အလားလာလို့ပြောအောင်ပေါ့เนาะတော်လိုင်းဘက်ကကြည့်เนาะတံရွေမြို့နယ်အတွင်းကနောက်ဆုံးလက်ကျန်စခန်းတစ်ခုဖြစ်တဲ့မောင်ရွှေလေးရေတပ်ကနေပြည်တော်နဲ့ပင်မရင်းငုတ်တဲ့အပါအဝင်စစ်ကောင်စီတပ်သားတွေနောက်ဆုတ်သွားပြီးတဲ့နောက်မှာစစ်ကောင်စီရဲ့စစ်ရင်တွေကအဲ့ဒီစခန်းကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတာကြောင့်မောင်ရွှေလေးဖုံးတော်ကြီးအကြောင်းကိုထိမှန်ပြီးပြစီမုံတွေရှိတယ်လို့ဒေသခံတွေကပြောကြပါတယ်ရေတပ်ကိုအေးကပိတ်ဆို့ထားတာတပတ်လောက်ကြာမြင်လာတဲ့အချိန်မှာရေတပ်ကပြန်လေခုခံနေပေမဲ့လည်းမနေ့ကတော့ရေတပ်ရှိဖျားကောင်ကတက်တွေလည်းနောက်ဆုတ်သွားပြီဖြစ်တယ်လို့ဒေသခံတယောက်ကပြောဆိုပါတယ်ရင်းငုတ်တဲ့ရေတပ်ထဲကစစ်ကောင်စီတပ်သားတွေကိုမြေပြင်ကစောင့်ခေါ်ပြီးတော့ပင်လယ်ထဲကိုထွက်ပြေးကြရမှာလဲအကြအဆုံးတွေတော်တော်များများရှိတယ်လို့ဒေသခံတယောက်ကပြောပါတယ်မောင်ရွှေလေးရေတပ်အထက်အေးအေးတပ်သားတွေထိုးဖောက်ဝင်ရောက်သွားပြီးနေရာအများအပြားကိုထိမ့်ရှုပ်ထားနိုင်လိုက်ပြီလို့နောက်ထပ်စီရေးသတင်းရင်းမြစ်တစ်ယောက်ကလည်းပြောဆိုပါရယ်ရေတပ်ထဲကအဆောင်တွေကင်းဆောင်တဲ့ဘန်ကာတွေလူပြိုဘားတိုက်တွေရင်းငုတ်ပစ္စည်းတွေစားနေရိတ်ခါတွေထားတဲ့ဂိုဒေါင်တွေကိုအေးအေးကရရှိသွားပေမဲ့တက်ဆုတ်သွားတဲ့စစ်ကောင်စီတပ်သားတွေကစစ်ရင်ရင်ပေါ်ကနေလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်မှုတွေရှိနေတယ်လို့သူကဆက်ပြောပါရယ်မောင်ရွှေလေးရင်ငုတ်တက်က NBC ပင်မရင်ငုတ်တက်တို့အပါအဝင်စစ်ကောင်စီတပ်သားတွေအကြဆုံးအများပြားနဲ့ NBC တွင်နဲ့ထွက်ပြေးသွားပြီးတဲ့နောက်မှာမောင်ရွှေလေးရေတက်ကိုအာရခတက်တော် AA ကထိန်းချုပ်လိုက်ပြီးဖြစ်တယ်လို့ဒေသခံတွေကပြောဆိုမှုတွေရှိနေပေမဲ့အာရခတက်တော်ပြောခွင့်ရသူဥခိုင်သူခါကိုဆက်သွေးမင်းမြန်ထားစေဖြစ်တာကြောင့်အတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ကဲနော်ဒါတော့ဒီမောင်ရွှေလေးရေတက်စခန်းကို AA တက်ခတ်သိမ့်ပိတ်ထားတဲ့တဲ့လေးပဲဖြစ်ပါတယ်နော်။โอเคนอกจากตระเดบုတ်ก็တော့ปกกุลีงวยตัดนี้มาบ่ณีกวยนี้มาบ่เนาะตัดซ้วยท่าได้ซิอุสุโกต้ายไข่เต็มไปได้เฉยๆมาบ่เนาะซิอุสุนี่ตลอดๆมะย้อซาผิดตัวได้ซื้อตระเดนเลยบ่เนาะจองหน้าเราจีลาเนาะမကွေးတိုင်းပကုတ်ကူမြို့လေရင်ကွင်းအနီးတက်ဆွဲထားတဲ့စုပ်စုကိုတော်လန်ရေးတပ်တွေက၂နာရီအကြာတိုက်ခတ်ရာစုပ်စုအယောက်၂၀နီးပါးတေဆုံးတယ်လို့ဆိုပါတယ်စက်တင်ဘာ၅ရက်မနေ့ကနေ့လယ်ပိုင်းမှာပကုတ်ကူလေရင်ကွင်းအနီးမြောက်လူကံဘုံကြီးချောင်းရွာမှာတက်ဆွဲထားတဲ့စုပ်စုအင်အား၁၀၀ခန့်ကိုတော်လန်ရေးတပ်တွေကအနီးကပ်ပစ်ခတ်ခဲ့တာပါတိုက်ပွဲဖြစ်ပွားခဲ့မှုအခြေအနေနဲ့ပတ်သက်ပြီးစောက်တန်းဝိုင် SOP ရဲ့အဖွဲ့တာဝန်ခံကိုအောင်မောင်းကအခုလိုရှင်းပြပါဗျာ။ဒီကစမ်းလိုက်နေတဲ့အခြေအနေကတော့ဘုံသားပြည်ပြင်းနေပြီးတော့စက်လုံးနဲ့တက်ဖြစ်တယ်။ဟိုပုံမှန်ကြည့်ရတဲ့အမှုသားလေးဆိုရင်တရံခေါင်းကတောင်းဆဲကွာလေးတော့မှကြည့်ရ။အဲ့မှလည်းခေကူးအောင်ဆက်ဆောင်တော့ကဦးနဲ့အကြီးရလေးရင်ပြောင်းပြီးနိုင်တယ်။တိုက်ပွဲအတွင်းစုပ်စုဘက်ကလည်းစနိုက်ပါငကြင်းမီစတာတွေနဲ့ပြန်လည်ခုခံခဲ့ပေမဲ့တော်လန်ရင်အင်အားစုတွေဘက်ကအသာစီးနဲ့တိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။စကန်ကိုတော့ PDF တွေကမသိမ်းနိုင်ခဲ့ပါဘူး။လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်ခံရခြင်း။ကဲနော်ဒါကတော့ဒီပခုတ်ကူလ
လင်ခွင်းနာဆုစုတိုက်ခဲ့တဲ့တဲ့လင်းလေးဖြစ်ပါတယ်နော်အဲ့တော့ရောက်20လောက်မျိုးစားဖြစ်သွားတယ်ဆိုတဲ့တဲ့လင်းကောင်းလေးဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်တဲ့လင်းတစ်ပုတ်အနေနဲ့ပေါ့နော်ဒီ live တွေ့နေတဲ့ကိုဆွေးကိုဒီပြည်သက်တယောက်ကမေးလိုက်တယ်ပေါ့နော်ကိုဆွေးနဲ့ဒီဘုံနဂါနဲ့ကမဟာမိတ်ဒီလားဆိုတဲ့အပေါ်မှာသူဘယ်လိုပြန်ပြန်ရှားလဲဆိုတော့တစ်ချက်ကြည့်လောက်နော်သူကိုဆွေးနဲ့ဘုံနဂါကမဟာမိတ်ဒီလားတဲ့မာမေးတွေလားဆိုတာဘယ်လိုမျိုးပြောရလဲကျွန်တော်တို့စာချုပ်စာတမ်းနဲ့စစ်တူတူတိုင်ဘာ agreement မှမရှိဘူးသို့တော်လဲကျွန်တော်တို့တော်လန်ရေးအင်အားစုအကုန်လုံးဒီကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ဖြစ်တယ်ပေါ့နော်ဟိုဘုံငါးမကားလို့ဘူကြားမကားလို့ဘူစင်ဖြစ်ဖြစ်ဘူစင်ကျွန်တော်တို့ရဲ့ပုံရံသူကိုတိုက်ခိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ညီကောင်တော်မှရဲဘော်ရဲဘက်ပါပဲဟိုစာချုပ်စာတမ်းဂရီကိုဝစ်တွေဘာတွေမဟာမိတ်တွေဟိုဟာတွေဘာတွေမရှိဘူးအဲ့ဒါတွေတော့မရှိပါဘူးဗျာတောင်ပိုင်းတိုင်းဆိုတာဒါကရင်ဒီနေပါတယ်ကရင်နီပြည်နယ်ပါတယ်ဒါတောင်ပိုင်းတိုင်းစစ်တွေသတ်မှတ်ထားလို့ရှိလို့ရှိရင်ကျွန်တော်တို့ကဟိုးဘကိုးတိုင်းအောက်ချမ်းနေပြီးတော့မှတနင်္သာရီတိုင်းကြီးပေါ့နော်ဒါတောင်ပိုင်းတိုင်းစစ်တွေသားလို့သတ်မှတ်တာပေါ့အဲ့တော့ဟိုတောင်ပိုင်းတိုင်းကိုအားမရဘူးဆိုတာတော့ဘလို့အားမရတာလဲပေါ့နော်ဟိုဘလို့ပြောရမလဲကျွန်တော်ပြောရမလဲတနက်တလက်က330ဘတ်နဲ့ပဲပြောမယ်တနက်တလက်ကဘတ်ဘတ်တသိန်း3,500လောက်ရှိတယ်နော်အဲဘတ်တသိန်း3,500လောက်ရှိတယ်အဲ့တော့ဘတ်10သိန်းကျော်ဆိုတာတနက်10လက်ပဲရတယ်တနက်10လက်ဆိုတာဘယ်စကမ်းမှတိုက်လို့မရအောင်ဒီလားကျွန်တော်တို့ဒီကင်ပြင်းနဲ့မှာတိုက်ပွဲဝင်ခဲ့တဲ့အချိန်မှာလဲကျွန်တော်တို့2ယောက်တစ်လက်3ယောက်တစ်လက်နဲ့ကျွန်တော်တို့ပြစ်ခဲ့တဲ့ဘဝကနေပြီးတော့မှာ1ယောက်တစ်လက်ပြစ်ခဲ့တဲ့ဘဝကနေအခုဆိုလို့ရှိရင်နယ်မြေစကမ်းနေကုန်တလောက်နီးပါးကိုတိုက်ခိုက်ထားတယ်မြို့တွေကိုမသိမ်းပိုက်နိုင်တာတကယ်ဒီစကားစနစ်လိုနေရာမျိုးတွေဟိုတကယ်စစ်ကုတ်ကဲရေးနေရာကြီးတွေမသိမ်းပိုက်နိုင်တာကလွဲရင်ဒီတောင်ပိုင်းတိုင်းစစ်တေသားမှာလဲဟိုတော်တော်များများကိုသိမ်းပိုက်ထားပါတယ်အဲ့တော့တောင်ပိုင်းတိုင်းကိုအားမရဘူးတောင်ပိုင်းတိုင်းအားမရဘူးတောင်ပိုင်းတိုင်းအကောင်တွေစစ်မတိုက်ဘူးလို့ပြောရင်ကျွန်တော်ဝမ်းနေတယ်ဗျာသိလားဘာဖြစ်လို့ဝမ်းနေလဲဆိုတေဝါပိသားရဲဘော်တွေကကို့တေဝါပိသားရဲဘော်တွေမှာကို့အကိုတက်တည်တဲ့ကောင်တကောင်းမှမပါဘူးသိလားအဲ့တော့ကျွန်တော်တို့ကတေဝါပိသားရဲဘော်တွေထဲမှာကိုယ့်ကိုတက်တည်တဲ့ကောင်တကောင်းမှမပါဘူးအဲ့ဒါတရားရဂိုင်းတော့ပဲဒီတောင်ပိုင်းတိုင်းစစ်တွေကကရင်ပြည်နယ်ကရင်နီပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းမှာတိုက်ပွဲဝင်ခဲ့တဲ့ရဲဘော်တွေကကိုယ့်ကိုတက်တည်ခဲ့တဲ့ကောင်တကောင်းမှမပါဘူးတိုက်ပွဲဝင်ရင်းနဲ့ရွေးရွေးချွန်ချွန်တိုက်ပွဲဝင်ရင်းနဲ့ကြဆုံးသွားတာခင်ဗျားတို့အဲ့ဒါဟိုတောင်ပိုင်းတိုင်းကစစ်မတိုက်ဘူးလို့အလူပဲခံစားနေတာတောင်ပိုင်းတိုင်းကကောင်တွေဘာလုပ်လဲလို့ဘာလို့ပြောရင်လေဟိုကျွန်တော်တို့ဝမ်းနေတယ်သိလားဒါမဲ့မသိငယ်ဘူးဘာကြောင့်မသိငယ်တာလဲဆိုတော့ကျွန်တော်တို့ဘလောက်ထိစ조사ခဲ့လဲကျွန်တော်တို့ဘလောက်ထိလှုပ်ခဲ့လဲကျွန်တော်တို့3ယောက်တလက်เนาะကျွန်တော်တို့တနက်ဆိုတာဘာမှမသိတဲ့ဘဝကကျွန်တော်တို့ရောက်လာခဲ့တယ်3ယောက်တလက်2ယောက်တလက်ပြည့်ရတယ်အဲ့အနေမှာတစ်ဆင့်လူတို့ရဲ့ပန့်ဖို့ကူညီမှုလူတို့ရဲ့ဖြစ်တည်မှုနဲ့အတူကျွန်တော်တို့တယောက်တလက်ဖြစ်လာတယ်အဲတဖြည်းဖြည်းနဲ့ကျွန်တော်တို့လက်နဲ့ရရှိမှုနဲ့အတူကျွန်တော်တို့နိုင်တဲ့တိုက်ပွဲကိုကျွန်တော်တို့တိုက်ခဲ့တာပဲလေဟုတ်လားခင်ဗျားတို့ပြောသလိုဒီအရှိတောင်တိုင်းစစ်ဌာနချုပ်တွေဟုတ်လားဟိုဒေတာကုတ်ကဲရေးဌာနချုပ်တွေပါလေကျွန်တော်တို့လည်းတိုက်ချင်တာပဲတိုက်ချင်လို့အခုအလှခံနေရလေဟုတ်လားတိုက်ချင်လို့အခုဖြည့်တင်းမှုတွေလုပ်နေရလေအဲ့တော့ဖြည့်တင်းမှုတွေလုပ်တဲ့အခါကျတော့မသိချင်အောင်ဆောင်နေပြီးပြီးမှဟိုဟာမရသေးဘူးလားဒီဟာမရသေးဘူးလားဆိုကျွန်တော်တို့ကဥအောင်စရာခင်မှာမဟုတ်တာဗျာဝင်းရင်တုံးနဲ့ပြေးရိုက်လို့မှမရတာအဲ့တော့ဥအောင်စရာခင်လို့ဝင်းရင်တုံးနဲ့ပြေးရိုက်လို့ရတယ်ဆိုရင်တော့ကျွန်တော်တို့ဟိုဒီလောက်လူပါဝခံပြီးတော့ရမုံငွေမရှာနေတော့ဘူးလေကျွန်တော်တို့ရမုံငွေရှာရတာစစ်တိုက်ဖို့ရမုံငွေရှာနေတာထမင်းစားဖို့ရမုံငွေရှာနေတာမဟုတ်ဘူးအေးအဲ့ဒါတော့မှဟိုဘယ်လိုပြောရမလဲအချင်းချင်းလဲကို့စော်ကားတယ်ဟိုအချင်းချင်းကလည်းစော်ကားတယ်ဟိုဘယ်လိုပြောရမလဲအချင်းချင်းကလည်းစော်ကားတယ်လို့ကဲဒါကတော့ကိုဆွေးဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီဘုန်းတော်ကနဲ့သူနဲ့မဟာမိတ်လည်းမဟုတ်ပါဘူးနော်ဒါပေမဲ့တော်လိုင်းရေးမှာတော့ညီကိုမဟာမိတ်တွေပြောလို့ရပါတယ်ပေါ့နော်တော်လိုင်းရေးမဟာမိတ်ပေါ့နော်အဖွဲ့အစည်းချင်းကတော့မဟာမိတ်မဟုတ်ပါဘူးနော်ကဲနောက်ထပ်ပေါ့နော်ကျွန်တော်တို့ကြည့်ရမှာကတော့စိတ်မကောင်းစရာဖြစ်ပါတယ်နော်အဲ့ဒါတော့ဘာလဲဆိုတော့မနေ့ကလင်းပုံချင်းမှုနဲ့ပတ်သက်ပြီးတော့ဆရာလူမြင့်ကျော်တော်တော်လေးကိုဒေါသထွက်နေတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့တကယ်ပဲဒေါသထွက်ဆရာလည်းကောင်းပါတယ်နော်အဲ့တော့သူပြောရတဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်ကြအောင်နော်ဟိုကြပြက်စီးပြီးတော့နန်ခမ်းတက်မြို့လုံးအဲ့ဒါတေယုံနဲ့ခြံစည်းရိုးချင်းကတ်နေတာနော်နန်ခမ်းကိုဘုံကျဲတယ်ဆိုတော့ခင်ဗျတေယုံမိစိတ်မပြပဲမချေရဘူးစောက်ကျင်းနေတွေ့နော်ကျေးဇူးပါများဟုတ်ကဲ့ရေမြတ်သားမြတ်သားတွေ့နော်တွေ့တာညောင်းလဲမြတ်သားများလဲညောင်းလဲမတော်ပုံမှာပါနော်ခါလီခါတွေ့တာအေးချောင်းကရာဇဝတ်ကိုကျူးလို့ဟာဒိုးပါလားဒိုးလားတွေဘာမကွာပြောတာ
အကုသိုလ်တွေများတော့ဘေးအောင်လိုက်ဟိုထချောင်းရပြီကွာမြောင်းလမနေမြောင်းလမနေစစ်တပ်ရဲ့နေချောင်းနေအကြမ်းဖက်ရာဇဝတ်မှုဖြစ်ပါရှေရှေဝေးတွေမပြောဗီဒီယိုနဲ့ပြတယ်ပါနော်တရနေမှာပြတော့သေးတယ်တွေ့နော်အာလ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 ာတွေ့လားအာဟဲ့နော်တွေ့လားလို့ရလူနေအိမ်ကြီးပေါ်ကိုကျဲချတတိမရှိဘူးလားမင်းတို့ကောင်းနေဖစစ်တက်တနတ်တနတ်ကြီးရှင်ပြင်းတော့ခွေးပြင်းပြင်းနေတယ်ကောင်းကြီးဟမ်ဘာမှအပြစ်မဲ့ပြည်သူလူလူတွေကိုကြတော့အပြစ်မဲ့ကလေးငယ်တွေကိုကြတော့ဥမာသာဖစစ်တက်မင်းတို့နဲ့ငါတို့နဲ့ကဘာမကျေဘူးနော်ဟျောင်းဖစစ်တက်လေတားကောင်းလေမင်းတို့မိသားစုပါလုံးမပိဘူးကြည်လိုက်မကြည်လိုက်ကဲမြို့သားညီညွတ်ရေးအစိုးရတိုင်းသားအီယာအိုများဒေါ်လန်ကြီးတက်များကြီးညာချက်တွေပဲထုတ်မနေတော့ပဲဝန်းနေပါလေပူဆွေးပါလေစိုးရင်ပါလေတောကရောက်ပါလေဆိုတဲ့ဟာတွေကိုရက်တန့်လိုက်ပြီးတော့ဟမ်မူရာဘီကိုဒါဥပဒေလိုပဲဗျာလေဒါစကမ်မန်တမြစနစ်တကျတိုက်ခိုက်ကြတော့လင်းကွင်းနေပုံကျဲကြတော့ drop ဘုံနေနဲ့ကျဲကြတော့လေတက်ကကောင်တွေရဲ့မိသားလေတက်ကကောင်ဆိုတာနဲ့ရှင်းရှင်းလေတက်ကကောင်ရဲ့မိသားစုဆိုတာနဲ့ပြစ်ဒဏ်ခတ်ခပ်ပြက်ပြက်ခရင်ရင်ခချင်းချင်းနဲ့ခရဲရဲလုံးကြလို့လိုပြီဗျခဏခဏအကျဲခံခဏခဏပေလိုက်ခဏခဏပြင်ညာချက်ထုတ်လိုက်မဘယ်ရောက်ကုန်ပြီလဲ dragon fly တို့ဘာတို့အမလေချောင်းရံကာကွယ်ရေးဆိုပြီးတော့ project တွေဘယ်ရောက်ကုန်ပြီလဲပြောရင်လဲအဲ့ဒါတွေပြောရင်လဲ NUG ကိုဖောင်းထုတ်တယ်လို့ဘာတို့လာပြောမယ်ဖန်ဆယ်လို့ပြောပြောတယ်ကွာဘာဖြစ်လဲဒါတော့ဆယ်လီမစ်ကြော်ပြီးလို့ဖြစ်ပါရဲ့နော်အဲ့တော့လေချောင်းနဲ့ဘုံကျဲတဲ့ကိစ္စတွေကတော့တစ်ခါစစ်စစ်တွေဖြစ်လာတာလည်းတွေ့ရတယ်ထပ်ပြီးတော့ဖြစ်အောင်မဲ့အခြေအနေမှာလည်းတွေ့ရတယ်ဗောနော်အဲ့တော့ top line တစ်ဖွဲ့အနေနဲ့လည်းဗောနော်ဒီလေချောင်းနဲ့ပတ်သက်တဲ့အရာတွေပေါ်မှာဘယ်လိုမျိုးတုံ့ပြန်ဖြေရှင်းမလဲဆိုတဲ့ဟာမျိုးဖြေရှာဖို့ဗောနော်အချိန်တန်ပြီးစုဆိုတဲ့ဟာဗောနော်ကျွန်တော်သုံးသပ်ရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်ဟုတ်ကဲ့ဒီညမှာဒီသတင်းလေးတွေအစဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာသတင်းလေးကနည်းနည်းနောက်ကျသွားပြင်မယ်လေကျွန်တော်စုံအောင်ကြိုးစားထားပါတယ်နော်โอเคอาสาสงฆ์ที่อยู่ยอดสนามก็ทุบไปเจซุติบาร์ได้อารมณ์แม้เสิทธิ์ฉันตาจินโกยจำมาจินได้ปิส่งจาบาสิสิกกับเบจีอ่ะนี่กินลงจาบาสิฮะ